Simple Jumyu, Mogo Patana, Damaidai, Brana Naikane, Kamarana Sia, Siaro Damatara, Sunny, Sanala, Shisa Gogun in Yanibai, Simple Jumyu, Mogo Patana, Damaida, Tamayo Gibor, Hocha Somaro, Muato, Nisha Jayan, Tarobamato, Diaro. Indiabe much, Diabe no Punja. Yashin Goronyaji and Lusandana, the Biga, Yataro Mugere. Tamakanda Rigusia Lobido. E Toro Twin Kandanya Yak Issa Saika. Soma Dore, Jidrosin Egama Bandita, Mogosia of Yayu Bandita Utetayi. Etana Drema, Nishare. Pinsingani Bango to Bali Doma Lade, Barobamato, Tagumute Bido. Nana Drema Nia on Chirizabu, Jesu Valley me. Shiga, there when you look in the book of the Oka, when you look for your address, Dore Udware, Dore Kajara dipping alone, Jida dipping Pienido. Do a kind knitting video, cold. Gango knitting be cold because when you look my so young pit, and never body dre, that Piesiama Mambe. So we met do Nigara, Gango knitting video, you labi. When you look at it, when you look there, Kajara, he name hold the winter neck karma. He Makane dre, Yesia Mesura the bomb, Shula Shida. Tony do wear now tell the Boko. When you do for ya, when you look for ya, Dorego. Dore Kama, do a kind of do a mew. A pui who do a knitting video. Eh, when you look in a name of the dre, Yesia Mabe. Now tell the Boko a Tony to wear, Dore Kama. When you look for ya, a kind of you, a boiler you, a cow, a knitting video, you lie it. When you look to see a name of the dre, Makanye, Pessia me, so the bomb Shivula. Tony to wear, now tell the Boko Gale. When you look at the daughter Kama, kind of you, a boiler you, a can lem you are, do me do a dog knitting it. A dog would you love you when you look there, Kama, a name hold the dre. Went in there, Kana Yeshiva. Tony do it, you are me, bear me, Jessia, Messer, the voice she day. Now so Boko do a knit a Boko shit there, a kind do you, a boiler you, a carlet do you, a darling you, and a nickel you lie there. Two more options, Loyaki, beat and Miavula Yam. Taro Pamato, so the Pinsingani and go to Bali Roma. Taraga and Nip Pama Upama, Nisha Upama Lube. Uzeno the Ganamari, Lana Jumbi, Nia we are do it. The Pinsingani and go to Bali Roma, Lare, Taro Pamato, Upama Piabi, good day. Nia Juza with Jesu Valley me. A kind of that was any of the Garamari, the Chala, Dana Nedudala. The Joa Dana Lotara. Malura, Madamura, Mabura, Makamura, Mashiva, Doja Dana. Leave your boat, so you know, Dana 20 Bokuria. E Dana, a shin young no. Neither do did of Yavula Yamla. Yaupin Yaunyado, Kanda Yayim Shi. E Sarabiadi, Maranadu, Yasaba Wababshibi. Jessia the Lu. E when you look, you are the Lu. Tony do a Kanda Yade Bokuma. Now so Ziabiadi, Maranau, Consere Dwe. Uzenu the Garamari. E Nimia de Bokumyama. The Webe Matula Dum. Sinzajiba, Babu Lesoro, Shiga Soya, Uzeno the Garamari, Wibana Kit, the Lama Gange Noa, do Pugere Dana Hapsi, Melura Mashiva, Matamura, Mapura, Makamura, Mashivu,
တို့ဖို့ပြောတို့ဖို့တော့ဖြင့်နေပြောဖို့သေပြောဖို့ဆိုပြီးတော့ဒီလိုနဲ့ပဲသေသွားတဲ့ပုဂ္ဂိုလ်တွေမများဘူးလားမများပါဘူးဒါဖြင့်သူတို့အနှစ်ရသေးရလားမရပါဘူးသူတို့ဒါနရဲ့အရှင်စောကြောင့်တော့နတ်ရွာသုတိတော့မရောက်ဘူးလို့မဟောပါဘူးတဲ့ကောင်းတာပြီးရင်ကောင်းကျိုးရတယ်ဆိုတဲ့အတိုင်းကံနဲ့ကျူးပြီးယုံကြည်လို့နတ်ရွာသုတိရောင်များတော်လေခန္ဓာပြန်ရတဲ့အတွက်ဥပိနာပိတိပိမသိဘူးလားသိမှာသိပါဘူးဒါဖြင့်အနှစ်မရရင်တော့ဖြင့်ဥပိနာပိတိပိကလွတ်ပါမလားလွတ်ပါဘူးဗျာဂိုင်းတချို့ကြတော့လေဒါနနဲ့ပြည့်စုံလို့မဖြစ်ဘူးတို့တော့သီလတော့ကြိုးစားမှပဲဆိုတလား၄သတင်း၈သတင်းပေါ့ဗျာဒါဝိသေသအားဖြင့်၈ပါး9ပါး10ပါးနေ့စဉ်နေ့စပတ်ကတော့ဒါ၅ပါးသီလပေါ့ဒါသီလရဲ့ကောင်းတာပဲရှိမလဲသီလရဲ့ယနာဟာဗြဟ္မာပြည်တိုင်အောင်တောင်တင်းပြတ်နေဆိုတဲ့သဘောနဲ့သီလပဲကိုကျင်တရားဖြစ်တဲ့ကာယကံဝစီကံလုံခြုံအောင်စောင့်ရှောက်ပြီးတော့နေပြီးတော့ဒါဖြင့်ဒါအကုရာစစ်ပဲဆိုတော့သူလဲဒီဝင်ရုပ်စားပြီးတော့အနှစ်ရှာတဲ့ပုဂ္ဂိုလ်လိုအပွေးဟူသူကလည်းအနှစ်ထင်ပြီးတော့သီလဟာသီလတဲ့ကောင်းတာဘာရှိမလဲဆိုပြီးဒီလိုနေပြီးဒီလိုသေးသွားတဲ့ပုဂ္ဂိုလ်တွေလည်းစဉ်းစားကြည့်ရင်သီလရဲ့ကျေးဇူးကြောင့်နတ်ရွာသုတိမရောက်ဘူးလို့တော့ဘုရားလည်းမဟောပါဘူးဒါကောင်းတာပြင်ကောင်းကျိုးရမယ်ဆိုတဲ့ကံနဲ့အကျိုးပေးယုံကြည်တဲ့ကာမတက္ကတဉာဏ်လောက်နဲ့ဒီသီလအကျိုးကြောင့်နတ်ရွာသုတိရောက်냐တော်လေခန္ဓာပြန်ရရင်ဖြင့်ဥပိနာပိသေပိလွတ်ပါမှာမလွတ်ပါဘူးဗျာဒါဖြင့်ရင်ဥပိနာပိသေပိမလွတ်သေးရင်ဖြင့်ဒီလားဖြင့်လမ်းဆုံးခီးမဟုတ်သေးဘူးဆိုတာဦးဇင်းတို့တရားဓမ္မတွေအဆုံးဖြတ်ချက်ချပါနော်မှန်ပါပါနောက်တစ်ယောက်သောပုဂ္ဂိုလ်ကတော့ဒါနသီလဟာသူ့ရဲ့သာရာကိုယ်တော့ပြောသမထဆိုတာသမထ40မရှိဘူးလားရှိလားရှိပါဘူးမရဏနုဒ္ဒတိတို့ဗုဒ္ဓနုဒ္ဒတိတို့ပေါ့လေဒီသမထ40ကျူးစားလိုက်လို့ရှိရင်ဖြင့်စိတ်ရဲ့တည်ငြိမ်မှုရပြီးတော့နောက်ဆုံးဥပ္ပနမိတ်ပြိပါကနမိတ်နောက်ဆုံးအပနာထိအောင်ပေါ့လေတခါတည်းကိုငြိမ်ပြီးတည်ငြိမ်ပြီးတော့သူ့ရဲ့ကောင်းတာပဲရှိမလဲဆိုပြီးတော့ဒါနေပြီးသေးသွားတဲ့ပုဂ္ဂိုလ်တွေလည်းဗြဟ္မာပြည်တော့မရောက်ဘူးလို့မဆိုပါဘူးသမထရဲ့ကျေးဇူးကြောင့်ဗြဟ္မာပြည်မရောက်ဘူးလားရောက်မလားရောက်ပါပါရောက်ပင်ရောက်냐တော့လေနှစ်ရှာ냐တော့လေအနှစ်မရပဲနဲ့သူကလည်းကိုယ်တော့ပြောလို့အကာကိုအသားထင်ပြီးခုတ်အနှစ်ထင်ပြီးယူသွားတဲ့အတွက်ဝင်တင်မခံလို့ပဲခန္ဓာပြန်ရတဲ့အတွက်ဥပိနာပိသေပိလွတ်ခဲ့လားလွတ်ပါဗျာဒါဖြင့်ဒါနကလည်းဦးဇင်းတို့တရားဓမ္မတွေသူ့သက်သက်ကြီးပဲဆိုရင်တော့ဥပိနာပိသေပိမလို့ဘူးနော်သီလကလည်းဒုနိတူပဲသူ့သက်သက်ကြီးတာဆိုလို့ရှိရင်တော့ဖြင့်ဥပိနာပိသေပိမလွတ်ပါဘူးခုနသမထ40ဆိုတဲ့ဗုဒ္ဓနုဒ္ဒတိတို့ဓမ္မနုဒ္ဒတိတို့သံဃာနုဒ္ဒတိတို့မရဏနုဒ္ဒတိတို့ပေါ့ဗျာဒီဥစ္စာတွေကျူးစားလို့ရှိရင်ဖြင့်ပီတိတွေပတ္တိတွေရပြီးတော့ကိုငိမ့်စိတ်ငြိမ်ဖြစ်냐တော့လေသူလည်းဗြဟ္မာပြည်ရောက်တယ်ဆိုတော့ဗြဟ္မာခန္ဓာပြန်ရရင်လည်းဥပိနာပိသေပိလွတ်ခဲ့လားလွတ်ပါဘူးဗျာဒါဖြင့်သူလည်းကိုယ်တော်ပြောလို့အကာကိုနစ်ထင်သားတဲ့ဝင်တင်မခံတယ်လို့ပျက်စီးရတယ်လို့ဗြဟ္မာပြည်ရောက်တော့လေဗြဟ္မာဆိုတာခန္ဓာပြန်ရတာခန္ဓာရရင်ဖြင့်မြည်သူတူတယောက်မှဥပိနာပိသေပိလွတ်တဲ့လမ်းလို့ဆိုလို့ရပါမရပါဘူးခိုင်းနောက်တယောက်သောပုဂ္ဂိုလ်ကတော့အဘိညာဉ်စခန်းတွေပေါ့ဗျာကောင်းကင်ပြန်မြေရှုနိုင်တယ်ရုပ်သွင်းမျိုးမျိုးဖန်ဆင်းနိုင်တယ်ဆိုတဲ့သဘောတွေဒီအဘိညာဉ်ရဲ့စွမ်းရည်တတ္တိဟာသူလည်းဥစဉ်တို့တရားဓမ္မတွေသာနာတွင်အနှစ်မဟုတ်ပါဘူးတဲ့သူကလည်းအနှစ်ကလေးထင်တဲ့အသားကိုယူပြီးတော့သူအနှစ်ထင်သားတဲ့ပုဂ္ဂိုလ်ဖြစ်တဲ့အတွက်သူလည်းဗြဟ္မာပြည်လမ်းမဆုံးဘူးလားဆုံးပါဗျာဒါဖြင့်ဗြဟ္မာပြည်လမ်းဆိုရင်ခန္ဓာရရင်ဖြင့်ဥပိနာပိသေပိလွတ်ပါမလားလွတ်ပါဗျာဒါဖြင့်ဒါနလောက်နဲ့တင့်တိမ်လည်းမတော်သေးဘူးသီလနောက်နဲ့တင့်တိမ်လည်းမတော်သေးဘူးသမထလောက်နဲ့တင့်တိမ်လည်းမတော်သေးဘူးအဘိညာဉ်လောက်နဲ့တင့်တိမ်လို့လည်းသာနာတွင်အနှစ်မရသေးဘူးနော်မှန်ပါဗျာဒါဖြင့်အနှစ်သိတဲ့ပုဂ္ဂိုလ်ကတော့ဦးဇင်းတို့တရားဓမ္မတွေသာနာတွင်မှာဒါနမှုလည်းသူမလုံးမရှိပါဘူးတဲ့သီလလည်းစောင့်နေတာပဲသမထလည်းသူကြိုးစားတာပဲသို့ပေမဲ့တကယ်အနှစ်ဖြစ်တဲ့ဝိပဿနာအလုပ်ကိုလုပ်ရင်တော့ဖြင့်တကယ်ခီးရောက်ရင်ဖြင့်
မဲ့ညာဖူညာနဲ့မတရားမှနိဗ္ဗာန်ဆိုတာသူညာနဲ့မတွေ့ဘူးလားတွေ့ရမှာဒါဖြင့်သူကတော့အကိုင်းနဲ့အကိုင်းမှန်းသိတယ်အပွေးနဲ့ပွေးမှန်းသိတယ်အကာနဲ့အကာမှန်းသိတယ်အသားနဲ့အသားမှန်းသိတော့ဤတာရီပင်ပြီးတော့အနှစ်ရအောင်သူယူသွားတဲ့တွေ့ဦးဇင်းတို့တရားဓမ္မတွေဘယ်ဝင်မဲ့တင်လူရကြီးတဲ့သူမရောက်ဘူးလားရောက်ပါဘူးထိုနည်းတူပဲသာနာတွင်အလုပ်ဖြစ်တဲ့ဝိပဿနာအလုပ်ဟာဖြင့်ဝိပဿနာပြည့်စုံရင်ဦးဇင်းတို့တရားဓမ္မတွေသီလကလည်းပါပြီးသားပဲ။အော်ဆိုလောကီမဲ့ခင်၈ပါးထဲမှာတမဝါစာတမကမ္မန္တတမအာဇီဝဆိုတာသီလမဲ့ခင်ပဲ။အေးတမာရိဆိုတာလည်းတမဝါယမတမတတိတမသမာရိဆိုတာတမာရိမဲ့ခင်ပဲ။တမာဒိဋ္ဌိတမသင်္ကပ္ပဆိုတာပညာမဲ့ခင်ပဲဆိုတော့အေးတကယ်တမ်းခန္ဓာဉာဏ်ရောက်အလုံးလုံးပဲဆိုရင်ဒီမဲ့ခင်လောကီမဲ့ခင်တာကိန်းလို့ရှိရင်လောကုတ္တရာမဲ့ခင်ကမရဘူးလားရပါဘူး။လောကုတ္တရာမဲ့ခင်ရရင်တော့ဦးဇင်းတို့တရားဓမ္မတွေကုပစ္စုပန်တင်ပဲဥပိလို့နာပိလို့သိပိလို့ရဖြစ်တဲ့သဥပါတိတိသနိဗ္ဗာန်ကိုဉာဏ်နဲ့မျက်မှောက်ပြုနိုင်တယ်လို့ဆုံးဖြတ်ပါ။အပြင်ဝိပဿနာအလုံးမပါဘဲနဲ့ဖြင့်သာနာတွင်အနှစ်ရပြီလို့ဆိုလို့ရပါမလား။အေးဒါကြောင့်ကတမောစဘိက္ခွေအသင်္ကတကာမိမေကောအဘိတရားဒီနိဗ္ဗာန်ရောက်ကြောင်းတရားလို့ဘုရားကမေးလို့ယဟန်ဒီဖြည်ပြီးရင်လွဲမှာဆုံးလို့ဘုရားမေးပြီးတော့ဘုရားဖြည်ပြီးလိုက်တာကအေးတခြားလားဝိပဿနာလားဝိပဿနာအလို့ဟာဥစ္စာတို့တရားဓမ္မတွေသာနာတွင်အလို့လို့မှတ်ပါဉာဏ်နာရီအပြင်ဒါနမှုသီလမှုသမထမှုအဘိညာဉ်မှုတွေကအေးသာသနာ့ဘာမှလည်းသူတို့ရှိတာပဲသာနာတွင်မှလည်းရှိတယ်တကယ်တော့သာနာ့ဘာမှမရှိတာကတော့ဝိပဿနာအလို့ဟာသာသနာ့ဘာမှမရှိဘူးသာနာတွင်ကြမှာဝိပဿနာအလို့ရှိတယ်လို့ဆုံးဖြတ်ပါဒါဖြင့်ဥပကြည်တို့ဖြစ်စီကိုစမ်းမောင်တို့ဖြစ်စီအေးဝိပဿနာအလုံးမလို့ရင်တော့ဖြင့်ကိုယ်မှာအနှစ်ရှိရလားရှိပါဘူးဗျာအေးအနှစ်မရှိရင်တော့ခင်ဗျားတို့အကိုင်းထမ်းပြန်ပါပဲမှန်ပါနော်အကိုင်းထမ်းပြန်ရင်တော့ဖြင့်ကျိုးမဲ့ပဲ့မဲ့ပျက်စီးမဲ့ခန္ဓာကြီးပြန်ရရင်ဖြင့်အေးစဉ်းစားကြည့်လူရခီးမအိုရမနာရမသေးရနိဗ္ဗာန်ရောက်ပါမလားရောက်ပါဘူးဗျာဒါဖြင့်နိဗ္ဗာန်ရောက်ကြောင်းအလို့အဖြစ်ဝိပဿနာအလုပ်ပဲဆိုတာဆုံးဖြတ်ပါမှန်ပါဗျာဒီတော့ဝိပဿနာအလို့ဟာဦးဇင်းတို့တရားဓမ္မတွေပုဂ္ဂိုလ်ဇယိုက်တောင်းတာအမျိုးမျိုးဟောရပြောရတယ်တကယ်တမ်းဝိပဿနာအလို့ကဘယ်မှာဟောခဲ့တုံးလို့ဆိုရင်ဖြင့်ဒါအများနဲ့ဆိုင်တာပြောပါဆိုရင်တရားကုံတော်6ပါးဟာဝိပဿနာအလုပ်ပဲမှန်ပါဗျာတရားကုံတော်6ပါးတခြားလားဝိပဿနာအလုပ်လားဝိပဿနာအလုပ်ပါပဲဒီတရားကုံတော်6ပါးသို့တော်သုတ်စင်နေနဲ့ပြောမယ်ဆိုရင်ဘယ်သုတ်ကြီးခေါ်လိုက်လို့ဘယ်ပုဂ္ဂိုလ်ကျွတ်တန်းဝင်တယ်ဆိုတာမမှန်ဘူးလို့မဆိုပါဘူးမှန်ပါတယ်သို့တော်ဒါကပုဂ္ဂိုလ်ဣဇာတရားကြည့်ပြီးသူစရိုက်နဲ့သူလျော်အောင်ပေးတာသို့တော်အများနဲ့ဆိုင်တာပြောပါဆိုရင်တော့ဝိပဿနာအလုပ်ဟာဖြင့်တရားကုံတော်6ပါးဟာဖြင့်ဒါဝိပဿနာအလုပ်ပဲလို့ဒါကျေးဇူးတော်ရှင်မိုးကုတ်ဆရာတော်ဘုရားကြီးကအေးဒါတောက်ဆေးกว่าလိမ့်စေးမဟုတ်ဘူးလို့လည်းသတိမပေးဘူးလားပေးတယ်ပေးပါဗျာသို့တော်များသောအားဖြင့်တောက်ဆေးနဲ့လိမ့်စေးဘယ်မှာအချိန်ကုန်လို့လိမ့်စေးမှာအချိန်ကုန်တယ်ဗျာလိမ့်စေးအချိန်ကုန်လို့ရှိရင်တော့အနှစ်ရမှာမဟုတ်ဘူးမရပါဘူးဗျာဘာလို့ဓမ္မနုတ္တိတဲ့ဆိုတော့သူကလည်းအခုကတော့ပြောလို့အကာထမ်းပြန်တာနဲ့သိတူတာပဲအဲ့ဒါကြောင့်ဦးဇင်းတို့တရားဓမ္မတွေဝိပဿနာအလုပ်ဆိုတာခက်အောင်ပြောရင်ခက်တာပေါ့ဗျာသို့တော့အခုကျေးဇူးတော်ရှင်မိုးကုတ်ဆရာတော်ဘုရားကြီးကတော့ဝိပဿနာအလုပ်ကမခက်ပါဘူးကွာတဲ့သို့တော့ဘယ်နဲ့ကြောင့်ခက်နေတော့ဆိုတော့တတိယမကင်းရင်တော့ခက်တယ်ဗျာတတိကင်းရင်တော့ဒါဝရိယအားဆိုင်မှုရှိလာရင်ပညာထက်ထက်မြက်မြက်မြင်တဲ့တရားပေါ်မှာအမှန်မြင်မှာပဲအဲ့တော့ဝိပဿနာအလုပ်မှာတရားကုံတော်6ပါးမှာသွက်ခတ်တော့ဘဂဝတာရမောလို့ဘုရားကမဟောဘူးလားဟောပါဗျာဘဂဝတာဘုန်းတော်6ပါးနဲ့ပြည့်စုံတော်မူသောဘုရားရှင်ကိုယ်တော်မြတ်ကြီးသည်သူအခါတော်ကောင်းစွာငါနိဗ္ဗာန်ရောက်အောင်ဟောခဲ့တယ်ဆိုတာဘုရားကတန်ဝင်းကိုခံတာဗျပြီးတော့ကြတော့မှတန်ဒိဋ္ဌိကောကိုယ်တိုင်မြင်အောင်လုပ်ပါကွာတာမန်ပတ္တိတာဘောတာမန်ကိုယ်တိုင်ဆိုတာဒီခန္ဓာကိုယ်ကြီးကိုဆိုလိုသည်မဟုတ်အေးဝိတ္တမှာကိန်းအပ်တဲ့မဂ်ခင်၅ပါးကိုအေးဒါနဲ့ဒါခင်ဗျားတို့ဒီမဂ်ခင်၅ပါးကိန်းရင်ဖြင့်မြင်အပ်တဲ့တရားပေါ်မှာမြင်မှာပေါ့ဗျဒီမဂ်ခင်၅ပါးမကိန်းပင်းနဲ့တော့မြင်အပ်တဲ့တရားပေါ်မှာမြင်ပါမလားမြင်ပါဘူးဗျာဒါဖြင့်ခင်ဗျားတို့စဉ်းစားကြည့်ကိုယ်ခန္ဓာထဲမှာရှိတာကတရားလားယုံနာလားယုံနာပါသူချက်လိုက်ရင်ခန္ဓာ၅ပါးလည်းရမယ်အာယရဏ12ပါးလည်းရမယ်တတ္တ18ပါးလည်းရပါ
သို့တော့ဒီခန္ဓာ၅ပါးကိုပဲအများအားဖြင့်ဆရာတော်ဆုံးမထားတဲ့အတွက်ခန္ဓာ၅ပါးမှာလည်းဥစဉ်တို့တရားဓမ္မတွေတတိပဋ္ဌာန်နဲ့ပုံလိုက်ရင်တခြားလား၄ပုံရတာ၄ပုံရပါဘူးခန္ဓာ၅ပါးနဲ့တတိပဋ္ဌာန်၄ပါးနဲ့တခြားစီလို့မယူနဲ့ခန္ဓာ၅ပါးကိုဒါဇယိုက်ကြောင့်ပုံလိုက်တဲ့အခါကျတော့ယုတ်ကကာနုပါဒနာတတိပဋ္ဌာန်ဝေဒနာနုပါဒနာတတိပဋ္ဌာန်စိတ်တ နုပါဒနာတတိပဋ္ဌာန်သင်ညာသင်္ခါရကဓမ္မနုပါဒနာတတိပဋ္ဌာန်ပဲတတိပဋ္ဌာန်ပဲရှုဒါကတော့ပြောရုပ်တွေ့ရင်လည်းဒါမမှန်ဘူးလို့မဆိုနဲ့သို့တော့အောက်တန်းကြတာပေါ့ဝေဒနာတွေ့ရင်လည်းမမှန်ဘူးလို့မဆိုနဲ့အောက်တန်းကြတာပေါ့ဒီတွေ့စေချင်တာကဘုရားကတတိပဋ္ဌာန်ပါဠိတော်ဏိဂုံးပိုင်းမှာကသမုဒယဓမ္မနုပတိဝဝယဓမ္မနုပတိဝဆိုတော့ရုပ်တွေ့ပြီးတော့ရုပ်ရဲ့ဖြစ်မှုပြည့်မှုမြင်ဖို့ဝေဒနာတွေ့ပြီးဝေဒနာရဲ့ဖြစ်မှုပြည့်မှုမြင်မှသာလဲဒါတန်ဋိဋ္ဌိကိုဖြစ်မယ်ဖြစ်မှုပြည့်မှုမမြင်သေးရင်တော့တန်ဋိဋ္ဌိကိုမဖြစ်ဘူးဥပကြီးမြင်တာနဲ့မမြင်တာဘယ်တည်းကများမြင်တာများပါဘူးဘုရားတိမမြင်သေးဘူးလားတရားကြီးစဉ်းစားပါဦးဗျာတန်ဋိဋ္ဌိကိုဖြစ်မှာဘာလို့ဆိုတော့ကိုယ်ခန္ဓာထဲမှာသမုဒယဓမ္မနုပတိဝဝယဓမ္မနုပတိဝဆိုတဲ့အတိုင်းဖြစ်တာနဲ့ပြက်တာပဲရှိတယ်ဆိုတော့သို့တော့ဘယ်နဲ့ကြောင့်ဒီတတိပဋ္ဌာန်၄ပုံပေါ်ရလဲဆိုရင်တော့ဒါဇယိုက်ကြောင့်ပုံတာနော်ဒီဇယိုက်က6မျိုးရှိတယ်ဇယိုက်ကဘယ်နှမျိုးရှိတော့6မျိုးရှိပါတယ်လောဘဇယိုက်ဒေါသဇယိုက်မောဟဇယိုက်သရာဇယိုက်ဝိတ္တဇယိုက်ပညာဇယိုက်ဆိုပြီးတော့ဇယိုက်က6မျိုးရှိအဲ့ဒီဇယိုက်6မျိုးကြောင့်တတိပဋ္ဌာန်က၄ပုံထွက်လာဒီတော့ကိုယ်ဇယိုက်နဲ့ကိုယ်ပေါ့လေအနာနဲ့စိတ်တက်အောင်ပြီးပြောင်းရည်မကက်ပါလို့လောကီပုံပြင်မှာရှိတယ်လို့ဒီမှာလဲကိုယ်ကိလေသာယောဂါကိုပျောက်တဲ့ကိလေသာယောဂါပျောက်တာတော့မစိပဲသို့တော့ကိုယ်တော်ပြောလို့ပဲကျေးဇူးတော်ရှင်ဆရာတော်ဘုရားကြီးအမိတ်ရှိလို့ပြောရင်ဒိဋ္ဌိဇယိုက်များရင်စိတ်တ ानु ပါဒနာရှုဟိမှန်ပါပါဒိဋ္ဌိဇယိုက်ငါအစွဲများတဲ့ပုဂ္ဂိုလ်ကဘာ ानु ပါဒနာရှုရစိတ်တ ानु ပါဒနာရှုရမယ်လူကျင်မှုရကျင်မှုများတဲ့ပုဂ္ဂိုလ်များကဝေဒနာ ानु ပါဒနာရှုရလူကျင်မှုရကျင်မှုများတဲ့ပုဂ္ဂိုလ်ကဘာရှုရမလဲကိုယ်တော့ကိလေသာလည်းထူတယ်ဉာဏ်လည်းလေးတဲ့ပုဂ္ဂိုလ်များကအဖြစ်နေနေအပြည့်နေနေဖြစ်တဲ့ကာယ ानु ပါဒနာရှုရပဲနော်ကိလေသာလည်းပါတယ်ဉာဏ်လည်းထက်တဲ့ပုဂ္ဂိုလ်ကြတော့သစ္စာရှုရမယ်လို့ဒါဇယိုက်နဲ့ကမ္မဋ္ဌာန်းလည်းဝေဖန်မှသာတင်လူရခီးအကြည့်တန်ရောက်မယ်ဇယိုက်နဲ့ကမ္မဋ္ဌာန်းဝေဖန်ရင်လည်းကိုယ်တော့ရသင့်ပြီမဲ့အချင်းကြာသွားလို့အသေးကဥသွားရင်ကိုရမယ်ကိစ္စဆုံးရှုံးတတ်တယ်နော်ဒါကြောင့်သမုဒ္ဒကတာဆရာများလည်းအမိန့်ရှိတာကဒိဋ္ဌိဇယိုက်များတဲ့ပုဂ္ဂိုလ်ကစိတ်တ ानु ပါဒနာရှုတာအကောင်းဆုံးပဲဆိုတော့စိတ်ဆိုတော့မစောင့်ရဘူးဗျာဝေဒနာဆိုရင်စောင့်ရတယ်ပြီးတော့ကြတော့လေဝေဒနာရှုတဲ့ပုဂ္ဂိုလ်များဒုက္ခဝေဒနာတစ်လုံးသာလည်းအရှုများဒုက္ခဝေဒနာကြတော့အကြိုက်ဥပိ္ပခဝေဒနာကြတော့ပေါ်တာတောင်မသိဘူးဟိုစိတ်တ ानु ပါဒနာတော့ဘယ်စိတ်ဖြစ်ဝင်တာတဲ့စိတ်လည်းရှုကွာဝင်တဲ့စိတ်လည်းရှုကွာကာမတက္ကထားတဲ့စိတ်လည်းရှုကွာမြင်စိတ်ကြားစိတ်နားစိတ်စားစိတ်ဉာဏ်ကောင်းစိတ်ဆိုတဲ့ဘယ်စိတ်ပေါ်နောက်ကနေအကဲသာခံနေရင်ဖြင့်စိတ်နဲ့ငါနဲ့မရောအောင်နံပါတ်1အကဲခတ်ဖို့အရေးကြီးတယ်နော်ဝေဒနာနဲ့ငါနဲ့မရောအောင်အကဲခတ်ဖို့အရေးမကြီးဘူးလားအရေးကြီးပါရဲ့ဗျာဒါဖြင့်စိတ်နဲ့ငါနဲ့မရောဘူးရာကစိတ်ဖြစ်ပုံမသိရင်တော့ငါနဲ့ရောမယ်ဝေဒနာဖြစ်ပုံမသိရင်လည်းဝေဒနာနဲ့ငါနဲ့ရောမယ်ဒါဖြင့်စိတ်ဖြစ်ပုံကကိုင်းခမရတို့စဉ်းစားကြည့်ဟုတ်လားမြင်စိတ်ဆိုတာဟာမျက်စိအကြည့်ယုံနဲ့ယူပါယုံအဆင်းယုံနဲ့ဒီအကြောင်းတစ်ပါးမပြည့်စုံမဲ့နဲ့ဒီမြင်စိတ်ပေါ်လို့ရပါမြင်စိတ်ပြည့်ရင်တော့ဝေဒနာတင်ညာသင်္ခါရကအတူတကွဖြစ်တယ်သို့သောစိတ်ပြဋ္ဌာန်းလို့စိတ်ပြောတာခန္ဓာ၅ပါးကတော့ဧကုပ္ပါဒဧကနိရောဓဆိုသလိုပဲပြင်စောကာယဘုံမှာဖြစ်တယ်ဆိုရင်ခန္ဓာ၅ပါးတစ်ပြိုင်နက်ဖြစ်တယ်လို့ဒါယူအဲ့ဒီတော့ဒီမြင်စိတ်ကိုငါနဲ့မရောအောင်ကမြင်စိတ်ဖြစ်ကြောင်းကိုသိသိသိပြီးမှငါနဲ့မရောမှဖြစ်ပြမြင်တဲ့ပုဂ္ဂိုလ်များတော့ဒီဖြစ်ကြောင်းကိုသိသိသိဖို့မလိုပါဘူးတဲ့ဟုတ်လားဖြစ်ပြမမြင်သေးတဲ့ပုဂ္ဂိုလ်ကစိတ်နဲ့ငါနဲ့မရောဖို့နံပါတ်1အရေးကြီးတယ်ဓမ္မဥစ္စလို့တရားဓမ္မတွေယောနိသောမနတိကာဖြစ်မယ်စိတ်နဲ့ငါနဲ့ရောရင်အာယောနိသောမနတိကာယစိတ်နဲ့ငါနဲ့ရောရင်အာယောနိသောမနတိကာယစိတ်နဲ့ငါနဲ့မရောရင်ယောနိသောမနတိကာယ
ယောနိသောမနတိကာယကိမ့်မှပညာကဝင်လို့ရတယ်ယောနိသောမနတိကာယမကိမ့်ရင်ပညာဝင်လို့ရပါမလားပညာစေတိကအဲ့ဒီကြမှာဝင်နိုင်တယ်လို့တို့ကျေးဇူးတော်ရှင်ဆရာတော်ဘုရားကြီးဘုရားဟောတဲ့အတိုင်းနှလုံးသွင်းမှပြီးအသိနဲ့အားထုတ်ရင်ကွာဒုက္ခချုပ်တဲ့နိဗ္ဗာန်မင်းတို့ငါရောက်တဲ့မောက္ခဆိုတဲ့ဒုက္ခချုပ်တဲ့နိဗ္ဗာန်မင်းတို့လည်းမြင်နိုင်ပါတယ်လို့ဘုရားလည်းဟောထားတဲ့တွေ့ပေါ်သမျှတော့လားစိတ်ပဲပေါ်ဝေဒနာကြတော့လေဦးဇင်းတို့တရားဓမ္မတွေအလိုလိုပေါ်တာလားဖတ်တာကြောင့်ပေါ်တာလားတွေးမှုရှိလို့ခံစားမှုပေါ်တာတွေးမှုမရှိဘဲနဲ့ခံစားမှုပေါ်နိုင်ပါမလားဒါဖြင့်ပထမစိတ်ရှုရှုဝေဒနာရှုရှုရုပ်ရှုတဲ့ပုဂ္ဂိုလ်များလည်းအကြောင်း၄ပါးကြောင့်ဖြစ်တာကံကြောင့်ဖြစ်တဲ့ရုပ်စိတ်ကြောင့်ဖြစ်တဲ့ရုပ်ဥဒုကြောင့်ဖြစ်တဲ့ရုပ်အာဟာရကြောင့်ဖြစ်တဲ့ရုပ်အကြောင်း၄ပါးမရှိဘူးလားရှိတယ်ဘယ်ရုပ်ပဲပေါ်ဒီအကြောင်းကိုသိသိပြီးမှနှုံးမရင်ရုပ်နဲ့ငါနဲ့ရောရင်တခြားလားသက်္ကာဒိဋ္ဌိလားစိတ်နဲ့ငါနဲ့ရောရင်လည်းတခြားလားသက်္ကာဒိဋ္ဌိလားဝေဒနာနဲ့ငါနဲ့ရောရင်လည်းတခြားလားသက်္ကာဒိဋ္ဌိလားဒါဖြင့်ဥစ္စနုတရားဓမ္မတွေတန်တောကာယောသက်္ကာယောဆိုတဲ့ရုပ်ဝေဒနာသင်ညာသင်္ကာရစိတ်ဆိုတာဟာတကယ်ထင်ရှားရှိတဲ့တရားတွေအဲ့ဒီထင်ရှားရှိတဲ့ပရမတ်တရားတွေကိုငါနဲ့သွားရောတာသည်ဖြစ်ကြောင်းရှင်းလို့လားဖြစ်ကြောင်းမရှင်းလို့လားဖြစ်ကြောင်းမရှင်းဖြစ်ကျိုးတဲ့မှာဒိဋ္ဌိကဝင်ပြီးမရောဘူးလားရောဒါကြောင့်ဦးဇင်းတို့တရားဓမ္မတွေပထမတန်ဒိဋ္ဌိကိုဆိုတာရုပ်နဲ့ငါနဲ့မရောဘူးဝေဒနာနဲ့ငါနဲ့မရောဘူးစိတ်နဲ့ငါနဲ့မရောဘူးခန္ဓာနဲ့ငါနဲ့မရောဘူးဒါခမရတို့ကြက်ကြက်နှလုံးသွင်းရင့်ကျက်မှမရောပါနော်ပြောတော့အရှင်ဘုရားပြောတော့လွယ်တယ်တပည့်တော်တို့လုံးတော့ခက်တယ်ဆိုတာဟာအဲ့ဒါရုပ်ဖြစ်ကြောင်းစိတ်ဖြစ်ကြောင်းဝေဒနာဖြစ်ကြောင်းသိသိမသိတဲ့ပုဂ္ဂိုလ်ကတော့ရုပ်နဲ့ငါနဲ့လည်းရောမှာပဲဝေဒနာနဲ့ငါနဲ့လည်းရောမှာပဲစိတ်နဲ့ငါနဲ့လည်းရောမယ်ဒါဖြင့်ရင်ဥစိတ်တို့တရားဓမ္မတွေဒါရှင်းအောင်ပြောလိုက်တော့ဒါပရိစ္ဆသမုပ္ပါခန္ဓာစစ်ကိုသိဖို့ရကျေစုပြုတာလို့ဆုံးဖြတ်နှုတ်မလို့ရှိရင်ပရိစ္ဆသမုပ္ပါခန္ဓာစစ်မသိရင်ရုပ်နဲ့ငါနဲ့ဝေဒနာနဲ့ငါနဲ့စိတ်နဲ့ငါနဲ့မရောဘူးလားရောမလားရောလို့ရှိရင်တန်တိဋ္ဌိကိုဆိုတဲ့ပညာမဲ့ကိန်းတိုင်ပါဒါကြောင့်ရုပ်ဖြစ်ကြောင်းဝေဒနာဖြစ်ကြောင်းစိတ်ဖြစ်ကြောင်းသိသိပြီးတော့ဓမ္မပေါ်တယ်လို့ပိုင်းပိုင်းနိုင်သိနိုင်ရင်ဖြင့်ဒါဥစဉ်တို့တရားဓမ္မတွေဒါတန်ဒိဋ္ဌိကဂုံပြည့်စုံတာပဲတန်ဒိဋ္ဌိကိုဆိုတဲ့အတိုင်းပဲသာမန်ပတ္တိတာပေါ်သာမန်ကိုယ်တိုင်မဲ့ခင်၅ပါးနဲ့ပတ္တိတာပေါ်မြင်အောင်ကြည့်ပါကွမြင်အောင်ကြည့်လို့ရှိရင်ဘာကျေးဇူးရှိမလဲဆိုတော့အကာလိကောနကာလန္တရိဝိပါကောနကာလန္တရိကာလမချပဲဝိပါကောအကျိုးပေးမယ်ဆိုတော့ငကူကတော့ဥစဉ်တို့တရားဓမ္မတွေခန္ဓာပေါ်တာမသိတော့ကတော့မြင်လို့ခြင်းမလားဘူးလားမြင်လို့ခြင်းဒါအလေကောင်ကပရိစ္ဆသမုပ္ပါစတာပေါ့မြင်မုံဆိုတော့လေအဆုံးကပရိစ္ဆသမုပ္ပါမစဘူးလားမြင်တာခန္ဓာပေါ်တာမှမသိတော့လေမောဟဆိုတော့ပရိစ္ဆသမုပ္ပါအဝိဇ္ဇာကပရိစ္ဆသမုပ္ပါအစမစဘူးလားအခုတော့ခန္ဓာနဲ့ငါနဲ့မရောလို့ဟောခန္ဓာကိုခန္ဓာမှသိလာလို့ရှိရင်ဖြင့်ငါနဲ့ရောသေးလားမရောပါဘူးဗျာဒါဖြင့်လောဘဒေါသမောဟဆိုတဲ့အထက်မှာဒိဋ္ဌိကအကျုံးဝင်ပြီးသားဖြစ်နေလို့သူ့တိတံမပြောတော့ဘူးနော်ဒီလိုဆိုရင်ဥစဉ်တို့တရားဓမ္မတွေခန္ဓာကပြတာကိုညာကလိုက်နေရင်အကာလိကောဆိုတာပရိစ္ဆသမုပ္ပါပြတ်တာကိုဆိုတယ်နကာလန္တရိဝိပါကောနကာလန္တရိကာလမချပဲဝိပါကောအကျိုးပေးတယ်ဆိုတော့ gain ခုနကပြောလို့မရှိရင်မြင်လို့လိုချင်တယ်ဆိုရင်ဒါတခြားလားပြိတ္တာလန်းလားမြင်လို့မကျင်နာဘူးဆိုရင်ဒေါသဆိုတာတခြားလားငရဲရောက်တဲ့လန်းလားမြင်တာခန္ဓာပေါ်တာမှမသိရင်မောဟဆိုတော့ဒါတခြားလားတိရစ္ဆာန်ဖြစ်တဲ့လန်းလားစဉ်းစားကြည့်ခင်ဗျားတို့တတိပဋ္ဌာန်မကိန်းလို့ဒီခန္ဓာပေါ်တာမှမသိရင်ခင်ဗျားတို့မြင်တာတော့အမျိုးမျိုးမြင်နေမှာပဲမြင်တိုင်းတာခင်ဗျားတို့ခင်မှုတော်လကောင်းမကျင်တတ်မှုတော်လကောင်းမြင်စိတ်ခန္ဓာပေါ်တာမသိရင်တော့၎င်းဒါဥစဉ်တို့တရားဓမ္မတွေအဲ့ဒီကြရင်တော့တန်ဋိဋ္ဌိကမဖြစ်တဲ့အတွက်အကာလိကောမဖြစ်ဘူးလို့ပဲပြောင်းပြန်ပြောရလိမ့်မယ်တန်ဋိဋ္ဌိကဖြစ်တဲ့ပုဂ္ဂိုလ်မှသာလဲအကာလိကအကာလိကောဆိုတဲ့အခါမလင်းအကျိုးမပေးဘူးလားပေးဒါဖြင့်ဥစဉ်တို့ဘုရားရဲ့တရားကအကျွေးလားလက်ငင်းလားမျိုးတော့လက်ငင်းနဲ့အကျွေးပဲရင်ကြိုက်တယ်လက်ငင်းတော့ကြိုက်တယ်လုံးတော့ဥပကြီးပြောပါခင်ဗျာနှုတ်သက်ပါတယ်လက်ငင်းကြရင်လို့ယူယုံပေါ့ဗျာမလေးဥပဒနာလောကမခက်ဘူးတကယ်မခက်တာကျေးဇူးတော်ရှင်ဆရာတော်ဘုရားကြီးကတော့ဟ
qua mẹ nó tan đi đi cà phê mẹ nó a cà li cao rồi này khám lên chú bị bà li mẹ rồi đó bây giờ cái tí cha hoa ra vậy là tu làm cái này làm gì đây u sen nó đã cả mà đi tu quên đi mà làm gì rồi tu cái tiền đó bị vậy tu quên đi cái phiên suy nghĩ sao tu bà sống u sen nó khana khana tri bị ta bé là phiên suy nghĩ sao tu bà sống à bây giờ quên đi chán nào đi rồi tu xem này tu được cái lấy mẹ cho lấy mẹ số kỹ rồi ý đam khana đi mà thay cái là thay cái ý đi đam khana rồi đi bây giờ cố gắng lâu kỹ rồi cái lấy mẹ cho lấy mẹ số đó là bây giờ cái mấy cái bà đấy ấy đi mấy cái này cũng đam khana đi cũng xem lâu kỹ chân chân chú sa lâu khi yêu vào đấy mỗi cũng xem rồi bây giờ gì ý đi đam khana đi nít đại à cũng bồi luyện ao đã tạo sĩ qua lên gì mà cũng rồi cha rồi bây giờ bố làm mà đi ra nó mua luôn gì chứ đâu à tao sĩ lên mà đi lấy gì để về trên công đi ra về đi đó tan đi cả phiền ba phiền mà lấy akali có bố vậy tan đi cả mà phiền nó akali có phiền ba mà làm sao đó khám lên chú biết được phiền rồi vậy hiểu chưa đấy rồi tan đi cả phiền ông đâu bao giờ đó chú ý là nhiều là vậy, tu cháu biết rồi mà lục phần này, bây giờ là chú ý ya, thế sao gì? Bạn đấy thì gặp chuyện nó phải đào nguyên của khăn, ác đi có về qua. Chú biết rồi cầm nhà rồi, mà lang cái gì rồi chạy bài, tôi rồi bạn đấy thì gặp chuyện ông lục bao rồi, không phải chỉ lục thôi bà đấy, lục lý là bạn đấy thì gặp chuyện lục bỏ, mất chuyện lục. Nếu như vậy này nó ác đi có phía ba mà, phía vui ya, ấy là đi ra sinh ra. U sen đồ đã cả mà đi cái nhà đó mấy nhà phụ nhà này nấy bạn nó ai dùng kiểu gì này rồi đã ác đi có phía ra về. Rồi này mấy nhà phụ nhà ra này, bây giờ là phía đấy, tan đi đi cả, tan đi đi có rồi đấy, khán giả sĩ này, nhà đi này, cái đấy lâu dài, chính mà xoay này, chính xoay cảm muối là nhà muối toàn mê, đồ đó này cái nhà đó thu phong này mà một vụ nó kỹ lý taดูnè ra mà một phen này, bây giờ ta nên tuyên được đã, cái đó sĩ anh đi tiếng anh luôn thép nhẹ được đã, u sen được cái đó mà đi kỹ lý ta cho gặp cháu à mà vậy, hoa cú đã đi sĩ phô tao mới rồi lấy tiền xin cái tiền phô à mà vậy, bây giờ ta nên chọn cái khá mà mình ăn được nhà đi ra được, qua nhà đi ăn được mình ra được, bây giờ bố đi ra cũng mà ra mình ta ra được, đi cha hoa ra vậy. Mình tan đi gặp chuyện qua ác đi có chuyện bà lấy mẹ, lúc bây giờ mà hô bù là, này cô đôi gì đó dùng được mù là, dùng chi bà đi, cô đôi gì này chỉ lấy chỉ nhiều là dùng lấy dùng chỉ đi, tu sửa cái cha rồi là, tu sửa cái nát rồi nó phải tan đi gặp chuyện bà vậy, tu sửa cái cha rồi, mới để chồng bà lâu lâu này đấy, cái gì mà lâu phu là. Lúc kia ya, anh ngã rồi, u sen đồ đã cả mà đi, tan đi cả phiền mà, ác đi có phiền mà, tan đi có mà phiền bên này ác đi có, con gì đó lôi chân lùm bây giờ bu, xin ngồi xem, tất cả đồ bao quát đó mà tan đi có ác đi có, nào bây giờ mà bắt đi có, là bắt ta sưu ba. Pertama duka desa calling me kwa. Niora desa be jung ne be call nai mle bya. Duka desa call de naw ko khaya lu mekin ne lai ma. Di duka desa ga u sen lu daga dama ni call ra ga amatan shin ma le bya. Khamya do ka tu call ma khamya do ka thwat pi lu khek khek ni da. Han? Sin sa. Do thai na ji. Tu ka no pyo pati ko ka tu tatti ka call me li ya de na de chin de aw de kai de khe de အမျိုးမျိုးပေါ့ဗျာခန္ဓာကိုယ်ကသူ့ရှိတဲ့တရားတွေကမခေါ်ဘူးလားခေါ်မှာအဲ့ဒါကိုအေးလာပါပတ်တာကျုပ်ပဲလူဖြစ်နေတဲ့ကြည်စမ်းပါအောင်ဆိုတာကိုတန်တိတ်ဒီကောနဲ့လိုက်ပါဓမ္မအကာလိကောဖြစ်မယ်ဆိုဒီသုံးလုံးနဲ့ကွာနိဗ္ဗာန်ရောက်ပါတယ်လို့မိုးကုတ်ဆရာတော်ဘုရားကြီးကတော့ဟောတာပဲဗျာကဲဒုက္ခသစ္စာမခေါ်တဲ့အချိန်ဘယ်ချိန်ရှိရောမလိုက်တဲ့အချိန်ကများတယ်ဒီလိုဆိုတော့အကာလိကောအခါမလေးအကျိုးပေးတဲ့ကိစ္စဆုံးရှုံးမှာပေါ့ဗျာဒါဖြင့်ရင်ဥစဉ်တို့တရားဓမ္မတွေမတိသုံးကတော့မတိလို့ကိုယောဂဘယ်ရှင်းတဲ့တိုင်မှ
ဘယ်ချိန်နဲ့တိုင်းမှာပျောက်မယ်ဆိုတာမသိလို့ဆေးကလည်းမရှာတတ်လို့ထားတော့ခုတော့ကိုယ်လေယောဂရှိတယ်ပျောက်တဲ့ဆေးလည်းရှိတယ်ဆိုရင်တော့ခင်ဗျားတို့ဒီဆေးပြီးတော့ဘူးကောင်းနေဗျာဒီဆေးမှမတော့ရင်တော့ခင်ဗျားတို့ယောဂအလိုလိုပျောက်ပါမလားအလိုလိုပျောက်ရင်လည်းဘုရားပွင့်ဖို့မလိုပါဘူးဗျာဟုတ်လားဆေးကိုကတော့ပြောလို့ဘုရားကိုယ်တော်မြတ်ကြီးတော့တစ်ခွက်နဲ့ပြောင်းတိုက်နိုင်လားဆေးရဲ့အာနိသင်အဲ့လောက်ထိထက်ပါတယ်ကွာတတန်တရားလုံးကပါခဲ့တဲ့ကျွေးမှန်တယ်များဒီစိတ်တစ်ခွက်တဲ့ဒီလောကုတ္တရာမေတ္တာရသွားမယ်ဆိုရင်ခင်ဗျားတို့အပေလေးပါခန္ဓာနဲ့ကျွေးချမှာဒီအကုန်လုံးမကြည်ဘူးလားကြည်သွားအလွန်လှုပ်တိုက်တယ်နော်သိချင်းသဘောတရားအလွန်မြန်တာပဲမမြန်ဘူးလားဒါကြောင့်တို့ဆရာတော်ဘုရားမမျောလင်းမဲ့ပြုံးနဲ့နာလဲနာနိုင်သည်မမျောလင်းနဲ့ပြုံးနဲ့သိလဲသိနိုင်သည်ဘယ်သူမှသိလိမ့်မယ်ထင်မလဲဗျာနာလိမ့်မယ်လည်းမထင်ဘူးသူ့နဲ့ကိုယ်ကတော့ပြောလို့ကြုံတော့တာဟာကိုကျိုးနေပြီဆိုလာကြတာစဉ်းစားဒီခန္ဓာကတော့ဒါကြောင့်ဦးဇင်းတို့ကနကနသတိပေးနေတာဟေးသုတ်တန်ရှိတဲ့နေရာအမြဲသွားနေတာနော်ဘယ်သွားတယ်ဆိုတာပြီးနေသမုဒိသစ္စာနဲ့ဘယ်သွားတယ်ညာသွားတယ်လို့ဆိုင်းဖို့ချိန်တာခန္ဓာလမ်းစဉ်ကတော့ဥပကြီးတလန့်နဲ့တလန့်သုတ်တန်နီးတယ်ဗျာစဉ်းစားကြည့်လေအသေးကသိမ့်နီးတယ်နော်အဲ့ဒီတော့ဦးဇင်းတို့တရားဓမ္မတွေဒီအသေးရှိရသွားနေတဲ့ခန္ဓာကြီးကိုကိုင်းခင်ဗျားတို့ဘယ်လိုတောင်းမှသူကတော့အသေးရှိရရှောင်မဲ့ခန္ဓာလားမရောက်ရအောင်သွားမှာလားမရောက်ရအောင်သွားပါဘူးဘယ်လိုပြုနော်ဘယ်လိုစုမရဘူးဘာလို့ဆိုတော့သစ္စာဟုတ်ဗျာဘာလို့ဆိုခန္ဓာမှန်ကဘာသစ္စာလဲဒုက္ခသစ္စာဒီဒုက္ခသစ္စာကသူသွားမယ်လမ်းတိုင်းသူသွားမှာဘသူမှသူကအညာပေးလိမ့်မယ်လို့မထင်နဲ့ဘုံတော်အနန္တကံတော်အနန္တတကုတော်အနန္တဆိုတော့ကိုယ်တော်ကြီးတောင်မှရှောင်လို့ရရလားဒီခန္ဓာရှိနေတော့နောက်ဆုံးဝိတော်လာပြီးတော့အင်းချင်းပင်မျိုးကြမှာပြိဋိဘံစားရတယ်ဆိုတာဟာဂုံကြည့်တဲ့ပုဂ္ဂိုလ်မို့လို့ပြောတာဒီခန္ဓာကအသေးရှိရမရောက်သွားနေတာပဲဘယ်သူခန္ဓာပဲဖြစ်ဖြစ်ဒီတခါတော့ဥစဉ်တို့တရားဓမ္မတွေသေယဌာနတော့ရောက်မှာမှမယ်နောက်မသိအောင်လုပ်ဖို့ကတော့တန်ဋိဋ္ဌိကဖြစ်မှာပဲအသေးလွတ်မယ်တန်ဋိဋ္ဌိကမဖြစ်သေးတော့ဥစဉ်တို့တရားဓမ္မတွေအသေးလွတ်ပါမလားအကာလီကောအခါမလင်းကျူးပြီးတော့လူချင်းပါတယ်ဆိုရင်ဖြင့်တန်ဋိဋ္ဌိကဖြစ်အောင်လုပ်ဖို့ဆိုတော့ပတ္တိကောခေါ်တဲ့နေရာကိုကျုပ်တို့တန်ဋိဋ္ဌိကောဖြစ်ဖို့အရေးကြီးတယ်ခန္ဓာကတော့ဥစဉ်တို့တရားဓမ္မတွေထိုင်းကြည့်ပါတဲ့ဥစဉ်တို့ပြောတာတဲ့ခန္ဓာဟောတဲ့တရားနာနိုင်ဥစဉ်တို့ပူကြည့်ပူဝင်းမြောက်တယ်ဘာလို့ခန္ဓာဟောတဲ့တရားနာမှာမက်စစ်ပေါ်မှာဝိပဿနာမဲ့ခင်ပေါ်မှာဥစဉ်တို့ဟောတဲ့တရားကရှင်းပြောရင်ဒါနီးပြီးတော့တရားတော်ပေါ်မှာကြည်ညိုရင်ဒါနတ်ရသုတိပဲရောက်ဒါနာယသုတိပဲရောက်မယ်ခန္ဓာဟောတဲ့တရားနာမနိဗ္ဗာန်ရောက်မှာသို့တော့ကိုယ်တော့ပြောသလိုပဲခန္ဓာကရှိ냐တော့လေကိုယ်ကမကြည့်တိုင်ခန္ဓာဟောတာမနာတတ်တဲ့တွေ့ဒါကိုယ်တော့ဆရာကောင်းသမားကောင်းရှာပြီးတော့ခန္ဓာဟောတတ်တဲ့တရားကိုဒါလေ့လာရတာသင်ကြားရတာပေါ့ဗျာအဲ့တော့ဦးဇင်းတို့တရားဓမ္မတွေခန္ဓာကတော့သူကတခြားဟောပါလားသူဒုက္ခရောက်တာပြောပါလားပတ္တိကောဆိုတာ तू ကဖောက်ပြန်တဲ့ကိစ္စပျက်စီးတဲ့ကိစ္စပြောမှာဗျာဖောက်ပြန်တဲ့ဆိုတာလဲဒါဦးဇင်းတို့တရားဓမ္မတွေပင်ကိုယ်သဘောစွန့်တာပျက်စီးတယ်ဆိုတာလဲပျောက်ပြက်သွားတာပဲဒါဖြင့်အစားထိုးတာပဲတွေ့ပျောက်ပြက်တာပဲတွေ့ဒါဝိပရိနာမလက္ခဏာဒုက္ခသစ္စာဆိုလို့ခန္ဓာကတော့ဖြင့်အမှန် तू ဒုက္ခရောက်နေတာ तू မပြောဘူးလားပြောမှာतू ဒုက္ခရောက်တာပြောတာကိုဦးဇင်းတို့တရားဓမ္မတွေကတန်ဋိဋ္ဌိကဖြင့်အာကာလိကောပဲဒုက္ခရှိရာကိုမက်ကနဲ့သိတဲ့အလုပ်ဟာအဲ့ဒါအာကာလိကောဖြစ်တဲ့အလုပ်ပဲခုခန္ဓာခေါ်တဲ့အချိန်ကြတော့မှခိုင်းခင်ဗျားတို့ကတန်ဋိဋ္ဌိကဖြစ်အောင်လုပ်တာလားရှောင်ပြေးတာလားရှောင်ပြေးတာဘယ်တော့အာကာလိကောဖြစ်မှာလဲစဉ်းစားခင်ဗျားတော့ဘုန်းကြီးဟောတဲ့တရားတော့နာကျင်ပါလေခန္ဓာဟောတဲ့တရားကြတော့ရှောင်းပြေးရတော့ဥပကြီးသွားပြီဗျာမျောလင့်ချက်မရှိဘူးစဉ်းစားဒါကျေးဇူးတော်ရှင်ဆရာတော်ဘုရားကြီးကတိတိကျကျသူဟောတဲ့တရားတွေကိုစီစစ်ပြီးလေ့လာကြည့်တဲ့အခါကျတော့
beto belu hore zoda, tu siya ne tu jora. Lo sentari bodia hore dia, sulwan dwa holu beya. Sulwan hore dia le sentari bodia holu be pshebe. Yaro boku izatea jibi hora, dodo boku izatea mejibene damadaitan tata. Jaja home zeno, di tiago no chobada, a lucindiabe. Di lucindiaguma, a lucindiama, matide bukua, puzomune, lansoino, tutti ve yaume, uti ludenia, yaupa. Dajo si don't rema solu, Saroa. Yangoma hore tema, menua. The water lady, a mass of thou seed. Udella, Demulo and the child, the water lady. Thou seed a lazy Maquera. The Quavuya. Mumogo Zero Viagi, Turu to so mama. Hey, Minua, that thou see what lazy Mobusura, Eddie Jama, Shinla. To get out here, Uzeno the Garamari, the Keno. Hey, to get chipian and menera, guide me. Can I go a pola? Chila. Mansuro, Uguno, Dubo, Tananele Meni, Lovanele Meni, Dodanele Meni, Moanele, Meni Lucian, two being with the word Ginia, when they're making so that a cheetah pay, a lita mamope, Gili Dagara, a lita. Guy, Kana hold it dearly, Nanani, the college, Yoga Chile, be Sigale Chilen Lara. Siga Guano Gilida, Yimagado. Di say a Gilemujan Harayama, young Mumu Pione, so that Chopama, Jesus in Sierra Biai, Terubati Rema, the Ujo thing Horete, Bada Bay, Nova Jim, Nalunduia Belu, Toda Jim, Nalunduia Bayao, Moa Jim, Nalunduia Bayao, Drapi Laluji, a Kainayan, Nalunduia Bayao, Pina Kainayan, Nalunduia Bayao, so 69 locals and Sika Swiss on it that. The making the album, a DB da yoga, Layara. I mean, hola, Saint Sita, the yoga of Laivula light. I mean, Uzeno the Garamari, the making game of Gamaru Aguya, Yama, the making McGay, no. A kind time on the telebajin baba, no? A boy time on the telebajin bame. A car time on the Bogurele, 1090. At that time on the Bogurele, young night. And need not Mayama, he can be. The Wibadana Luluma was in the Garamari, Neyama. Tajo Tana, Aloha. He dimiari Malone was in the Makango, do the Wibadanaro, Malusine. Wibadana Loy and Camaru, Neva Jontia. Widow Jona looked at neither Joma Babu to Sumpiapa. I mean, we better not know option, Uzeno the Garamari, Piakura and Akuga. He never your Jontia, Bediale, Mila de Gaya. He Kuro and Chibida, the Chala, we better not look your. Hey, we got two bob, Yabadana, shoot up, a 2 million young, we better not look Cora. One on the Mountain County, Chisloni Bounty, Loyatana, born and made the body in that. Pengu as the Mienija the Bo Mienabe, a 2 year mammo friend. A Kanzare the Bo lady, who like E like, slow like, yin like, and now like, gin like, a the Bodia lady, Kanaya, Parmat the Bo lady, we now let do a down at the volley to Yama, so at the volley to Yama, and that's the volley to Mapia Vula Pia. Tazi, but a maga yogurt, Daime, Kandaning and them your. The Kana Pijang would think he people. Oh, Chipia could tie a shulu, Mayabu. Oh, Nyan Mida Bogora to work. Oh, Chero, Lobidiare Balu, Nalundama, Lobidiare Barelu. Chipia tie in the Bogora, Gorno, Biolu, to Biara, Yangang, you, Mabe. A million native Bogora, Kana and them your. Ida Tunda Bima, Kana Odia Nanaima. A Kandaning and Yoyin, Kanda Hodia Nanaiba. Nabu Kamaru when they beg him again, a Kandaning and Yoyo Nida. The Ubaji Vija Sinzamaya. Who making Senda McKinley or Kandane, Kilidan at Dada Jore. Kandanoga Kilida to the dating a Dumo Tananga Bobia Mana. The Babes as to the Diaria, Dada Jore, the Mekam upon Akari Goma Pshita. Tanya Wibana made Yaji Uzeno the Garamari, Akuya Sipavia. Who local dia Mesura do a Judia, Wubana, John Bison, local dia Mega Yame, Lupiagale,
တေချာဟောတာတော့ဦးဇင်းတို့တရားဓမ္မတွေကြိုးစားဖို့ရာကဒီဝိပဿနာမဲ့အံကြဖို့ရည်ကြီးနေတယ်ဝိပဿနာမဲ့နဲ့သေသွားတောင်မှဒီခန္ဒီမှာကိုပဲဝိပဿနာဉာဏ်ရင့်ရင်သောတာပန်တရာဂံအနာဂံဖြစ်နိုင်တယ်ဖက်ကုဏသုံးမှာသေချာလာတာပဲဖက်ကုဏကြည့်ပါလားဝေဒနာနဲ့ငါနဲ့မရောနဲ့จิตသားလို့အမိတ်မရှိဘူးလားဟိုကတော့ဘုရားကလည်းအတုမရှိကိုတော်ကြီးသူစိတ်ဒုက္ခလည်းသိထားတော့ဝေဒနာနဲ့ငါနဲ့မရောနဲ့ဆိုတော့ဟိုနှလုံးသွင်းမအောင်ပြောတော့ဟိုပထမတော့တွန့်လိမ့်ပြီးခဲရကြီးရဲ့ဆိုပြီးဟိုလူဒီလိမ့်နေနေတာနောက်ဘုရားကြွလာပြီမင်းจิตသားဝေဒနာနဲ့ငါနဲ့မရောနဲ့ကွာဝေဒနာခံစားတဲ့ကိစ္စပဲဝိနာတခြားလားခံစားတဲ့ကိစ္စဒီသူဓမ္မသဘောကိုသူ့အကြောင်းနဲ့သူ့အကျိုးသုံးသပ်လိုက်တော့ဝေဒနာနဲ့ငါနဲ့ကဘယ်နှလုံးမှရောလို့မရဘူးခုခင်ဗျားတို့ကရောတာနဲ့မရောတာပဲချိန်ဘယ်တိုင်းကများဟိုတရားမလှုပ်တဲ့ချိန်တော့မပြောနဲ့ဘွက်ပေါက်နေတာဒါထည့်ကူမတွက်နဲ့လှုပ်တဲ့ချိန်ကိုပြောတာလှုပ်တဲ့ချိန်ကပဲနဲ့ရောတာနဲ့မရောတာပဲချိန်ကများတယ်ဒုတုံးတောင်ရောရင်တော့ဗျာမလုတ်တဲ့အချိန်တော့ခင်ဗျားတို့ဘွက်ကူထားနေမှာဥပကြီးဘယ်လိုလဲခင်ဗျာရောတာနဲ့မရောတာရောတဲ့နေရာပြောတာလားမရောတဲ့နေရာပြောတာလားရောတဲ့နေရာပြောဒါဖြင့်ခင်ဗျာဥစားကိဋ္တာနဲ့နေရာမှာပြောတာဟုတ်ဗျာမှန်ပါဗျာအေးမဲ့နဲ့နေရာမှာတကယ်ပြောတဲ့နာနဲ့ပြောရရောက်တယ်မှန်ပါဗျာဒါသီးသီးခြားခြားစဉ်းစားပြီးနာပါ။ဘာလို့ဆိုတော့ဦးဇင်းတို့ကြုံတော့မှာဒါသတင်းနေလောက်ပဲဦးဇင်းတို့ပြောနိုင်တယ်။ကျန်တဲ့ရက်တွေကတော့သွားစရာလာစရာကိစ္စတွေကလည်းရှိသေးတယ်။သူနဲ့ဒီပတ်တော့ကိုကတော့ပြောလို့ဒီဇင်ဘာလကောအောင်တော့နေနိုင်မလားတော့မပြောတာဘူး။ဟုတ်လားဟိုကပူတဲ့ဆူတဲ့လူတွေကလည်းပူကြဆူကြ။ဘုန်းကြီးလည်းတပားတဲ့ဆိုတော့ဟိုပြေးလိုက်ဒီပြေးလိုက်နဲ့သူတို့ကကိစ္စယူတော့ကြဘုန်းကြီးလည်းကိုလမ်းမှာကိုခီးမဆုံးကိစ္စပြတ်သွားမှာစိုးရတယ်ပြတ်နိုင်တယ်ဘာလို့ဆိုဇာတိဥရုတွေကတိတ်ဖောက်ပြန်တော့ဟိုရှောက်တော့သွားရတာသူတို့ကလည်းရတယ်ရဲ့ယူမဲ့ဆိုပြီးတော့ကိုလည်းဒီလူဇာတိဥရုအေးတဲ့အချိန်တခါမှမကြွဘူးတော့နှစ်ညလောက်ဟာလေအေးလုံးလို့ကြေးလို့တော့မရအောင်တခါတည်းကိုဇောင်ထက်လည်းမရအောင်ဇာတိဥရုကတဲပြီးခံရချက်ကပြင်းလာတော့တခါသူ့ကိုကြမ်းပါရေးပါနဲ့ထိသွားတယ်တော်တော်လေးထိတယ်ဒီတော့ကိုယ်နေရာနဲ့ကိုယ်နေရတာတက်တာလည်းတော့ဟိုသွားပြန်တော့လေသူတို့ထားတယ်လို့ဘုန်းကြီးဆိုတာသူတို့ထားတယ်လို့နေရတာခက်တာဥပကြီးလူသွားတဲ့အခါကျတော့ကိုကြိုက်တယ်လို့နေဖြစ်တယ်လူကဘုန်းကြီးကတော့အရှင်ဘုရားဒီဘောပဲဖေရဆိုရင်ပြီးပြီကိုယ့်အကိုကာကွယ်ရေးလုပ်နိုင်လို့မလုပ်နိုင်လဲဒီရက်နဲ့ဒီစခန်းတော့ပြီးအောင်ပဲကိုကတော့နေခဲ့ရတာပဲသူတို့လည်းအကောင်းဆုံးတော့လုပ်တာပေါ့တို့နဲ့ဇာတိဥရုကတကယ်ဖောက်တာတော့သူတို့လည်းမတတ်နိုင်ဘူးဘယ်လိုလုပ်ပြီးမှမရအောင်တခါလေကိုကတော့ပြောလို့7နာရီလောက်ဆိုရင်ကိုပဲတခါလေကိုအေးလာတာပဲ7နာရီလောက်ဆိုသွားပြီဟိုနောက်ပြန်တစ်ချက်ဆိုဟိုကျော်စိန်မင်းတို့မောင်တန်းစိန်တို့ဆိုရင်ဟိုစောင်းကြားထဲမှာပလတ်စတစ်ကိုထည့်ပြီးတော့အေးရတဲ့ဘဝရောက်တယ်ဒီပလတ်စတစ်ကအီးဓာတ်ကိုသူကကားတဲ့သဘောရှိတာကိုအဲ့လောက်ထိသူတို့လည်းဒီလောက်ရာသီဥတုကျန်းလိမ့်မယ်လို့သူတို့လည်းမထင်ဘူးဦးဇင်းတို့လည်းလောက်မထင်ဘူးခါရိုက်ပဲသွားတာဦးဇင်းစောင်းတစ်ထည်ယူသွားရင်အကုန်လုံးလောက်တာပဲဒီတကားတစ်ထည်လည်းမရဘူးနှစ်ထည်လည်းမရဘူးပေါက်တာပဲမရဘူးတော်တော်ကိုအေးတယ်အဲ့တော့ဟိုသွားလာတာတရားပေါ့လေသူတို့ကလည်းဘုန်းကြီးမကြွလဲဝတ္ထုကျင်းဝေရမရဘူးခက်တာဒီဘုန်းကြီးပြင်သူတို့ဝတ္ထုကျင်းဝေရတယ်ဆိုပြီးတော့ပြင်တာကများတာပါတရားလိုချင်တာတဲ့ဝတ္ထုကျင်းဝေလိုချင်တာကများကြတယ်ထင်ပါတယ်ဘယ်ရလဲရတယ်ဘူးအဲဒီတော့ရတော့လေဒီသာနာကိုတော့ကိုကတစ်နှစ်မှအကြောင်းတင်မှတစ်နှစ်တစ်ခေါက်ရောက်တာဒီ9ရက်လောက်ရောက်တာသူတို့ကျန်တဲ့ရက်ပိုင်းတွေမှာသူတို့လူရင်ဌာနပြည့်စုံပြီးဒီသာနာကြည့်ဝအောင်သူတို့ကလည်းလူအားရောငွေအားရောအမျိုးမျိုးစိုက်ထုံပြီးလုပ်နေတဲ့ပုံကိုယ်တွေဖြစ်တော့ဝိဇ္ဇနုအနေနဲ့ဒါတစ်နှစ်မှတစ်ခေါက်ဘယ်လိုပဲຢာတိဥရုဆိုပေမဲ့သိခံပြီးလုပ်ပြီးတယ်သို့တော့ရုပ်ကမခံနိုင်ဘူးစိတ်ကခံနိုင်ရရှိတယ်ရုပ်ကမတတ်နိုင်ဘူးစိတ်ကတော့ကွာပါ
ဒီကွယ်တော့ပြောလို့ဒီဥစ္စာတတ်နိုင်တယ်လို့နောက်ဆုံးကြည်အိတ်လည်းစွတ်ခေါင်းစွပ်လည်းစွတ်ကျင်းလည်းထိုနည်း၎င်းပဲသူထုတ်ကူအေးတာပဲသူတို့ကပြောသေးတယ်ပွင့်မြူကဥယျာဉ်တွေကထိတဲ့ဆိုးတယ်နော်တဲ့ဒီအဲ့တော့ခွန်းတော်ပြောလို့ပဲအေးအမတန်သူခမများများလဲကြိုးစားပြီးလုံးပြီးမဲ့တကယ်ကြသည်ဥဒုဆိုးလာတော့မရဘူးနော်အေးဒီမှာလဲခုနေကြထိုင်ကြရတာญาတိဥဒုကိုတတ်နိုင်တယ်လို့အေးကိုယ်စင်တန်းနဲ့ကိုကာကွယ်ပြီးနေကြဘာလို့ဆိုဥဒုကပြုပြင်မှဒီယုတ်ကကြည်ရလားသူအထောက်ပံ့ပြည့်စုံမှဒီယုတ်ကလည်းကြည်လင်နာအထောက်ပံ့မပြည့်စုံရင်ဒီယုတ်ကမကြည်လင်ဘူးဗျနော်အေးဒါကြောင့်ကိုဒီရိတ်သားထဲမှာနေတဲ့ဒီလရှင်တွေရောယောဂီတွေရောဟေးဥဒုကပြင်းသလားဥဒုကိုဆန့်ကျင်ပဲလုပ်ပြီးတော့မလုပ်နဲ့စိတ်ကဆန့်ကျင်လို့ရတယ်ရုပ်ကဆန့်ကျင်လို့မရဘူးဒါကိုတွေ့ပဲဟိုမှာကဲဘာလို့ပင်မကွာသာနာပြုတာတလူဥစ္စာလောက်တော့ခန္ဓာရှိမှပေါ့ဆိုတော့မရဘူးဘယ်လိုမှမရဘူးနောက်ဆုံးကြတော့ဒီတခါတော့ရှိစီတော့နောက်ဆိုဆောင်းတွင်းဆိုတော့သတိထားမှရှိရတော့ဥစဉ်ဆောင်းတွင်းဆိုအောက်ပိုင်းမှာကြွတာများတယ်အောက်ပိုင်းကနေကောင်းတယ်လေဥဘိတ်တို့မြောင်များတို့ဖြာပုံတို့ဆိုတော့ပြီးမှမအေးပဲရန်ကုန်တို့ဆိုတော့ပူတဲ့အပိုင်းကြမှာဒီအထက်တက်လာတာဟိုတကယ်အေးတဲ့အပိုင်းကြမန္တလေးကြတော့လေအနီးကတိုင်ပြီးတော့ရာသီဥတုတန်းကိုကာကွယ်နေအောင်သူတို့လုပ်ပေးထားတော့တက်တာတယ်ခုဥစားတွေကဟိုရာသီဥတုတန်းကဟိုပင်ကိုတိုက်ကိုပဲခံနိုင်ရှိဖို့ရမလွယ်ဘူးပြီးတော့ဟိုတော့အသက်ကလည်းငယ်တယ်မဟုတ်လားအခုတော့80ကတ်လာပြီ60 68ဆိုတော့ရှင်တဲ့ရောက်တော့မှာအဲဒီတော့ဥရုတံမခံနိုင်တော့ဟိုဥပကြီးခံနိုင်ရှိတာဦးဇင်းကတော်တော်အားသင့်နေတာရှင်မဥပကြီးကဘာဆေးများရှိလဲလှုပ်စားမအောင်ရှင်မကဥပကြီးနဲ့ခန္ဓာရှိမဟုတ်ဘူးခန္ဓာရှိတာပြောတာပါခန္ဓာတော့ရှိတာပေါ့ဥပကြီးကရှင်80ကျော်ပြီဗျာသူခန္ဓာရှိတယ်ဟောမေတော်ကြီးလည်းဒီလိုပဲဗျာ90တဲ့ရောက်တော့ပဲကိုပြသူတဲ့ဆိုရင်90ပဲခန္ဓာရှိတယ်သူ့မှာမအေးဘူးလေဟာမရတာမအေးတာကျုပ်တို့တော့အများအားခြုံတယ်နဲ့နေရတာပဲဟေးဘာလို့ဆိုတော့ဟိုဥရုကသူတို့ကအေးကြိုက်တဲ့ပုဂ္ဂိုလ်ကအေးတံခံနိုင်တယ်ဦးဇင်းတို့ကအပူတံခံနိုင်တယ်အေးတံမခံနိုင်ဘူးအဲ့တော့ကိုခန္ဓာရှိတာကိုအေးလျော်အောင်နေကြဒီနှစ်ญาတိဥဒုတော်တော်လေးဖောက်တယ်နော်ဖောက်တယ်ကိုင်းတာဖြင့်ဦးဇင်းတို့တရားဓမ္မဒီခန္ဓာနဲ့ငါနဲ့မျောအောင်ပြစ္ဆုတ်ပံပရိစ္ဆသမုပ္ပါခန္ဓာကိုသုံးသဟိုဖြစ်ပျက်ကိုတက်ရိုက်သွားမရှုနဲ့ဖြစ်ပျက်တက်ရိုက်ရှုလို့မရဘူးဒီပရိစ္ဆသမုပ္ပါမကျင်ဒီခန္ဓာနဲ့ငါနဲ့သွားရောတယ်ရောရင်ဖြင့်တဲ့အေးကိုယ်တော်ပြောလို့ဒိဋ္ဌိနဲ့ရောရင်လေဒါကိလေသာနဲ့သွားရောတာပဲတဏှာနဲ့ရောရင်လည်းကိလေသာနဲ့ရောတာပဲဒါကြောင့်ဦးဇင်းတို့တရားဓမ္မတွေခန္ဓာနဲ့ငါနဲ့မျောပရမသုံးသပ်ဖို့ရာကဒီပြစ္ဆုတ်ပံပရိစ္ဆသမုပ္ပါပေါ်မှာဉာဏ်ရောက်မှယောနိသောမနတိကာယဖြစ်မှာဒီယောနိသောမနတိကာယမဖြစ်ဘဲနဲ့ပညာကဘယ်လိုမှဝင်မရဘူးအဲ့ဒါကြောင့်ဦးဇင်းတို့တရားဓမ္မတွေဖြစ်ပျက်ကိုခက်ကြဲမြင်တဲ့ပုဂ္ဂိုလ်များလည်းထုံလိတူပဲဟိုဖြစ်စိတ်ကြီးမြင်လာရင်တော့ဒါသူကတော့အာထုံမှုမှန်ဖို့ပဲလိုပါတယ်ဒါတောင်မှဟိုကတော့ဝင်းတဲ့ကိလေသာကဝင်းနှောတဲ့မဲ့စင်တိုင်းမကိန်းလို့လောကုတ္တရာမဲ့မကူတာပေါ့ဒါဝိပဿနာမဲ့စင်တိုင်းကိန်းကြတော့လေဟုတ်လားစင်တိုက်တာကိန်းမယ်ဆိုရင်လောကုတ္တရာမဲ့လာမယ်ဒီဝိပဿနာမဲ့ကဂျာထုပြီးတော့ကိလေသာဝင်းဂျာထုတော့ဒီဉာဏ်ကမရစ်နိုင်လို့လောကုတ္တရာမဲ့မကူတာတချို့ဝိပဿနာမဲ့ကတော့ရှုတိုင်းမြင်ပါတယ်ဆိုတာယုံပါတယ်မြင်တယ်ဆိုတာသို့တော့ကိလေသာဂျာကူတာနဲ့မခိုတာအဲ့ဒီမှာအရေးကြီးတယ်ကိလေသာဂျာကူရင်ဝိပဿနာဉာဏ်မရစ်နိုင်ဘူးနော်အဲ့ဒါကြောင့်ဦးဇင်းတို့တရားဓမ္မတွေတန်ဋိဋ္ဌိကအိပတ္တိကိုခန္ဓာခေါ်ရဟုတန်ဋိဋ္ဌိကဉာဏ်နဲ့လိုက်ရင်ဖြင့်အကာတိကိုခံမလင့်ကျူးပြီးတယ်ဆိုတာတကယ်လို့ရင်တကယ်အကျိုးပေးပါတယ်ဒီပြစ္ဆုတ်ပံမှာကိုပဲချက်ချင်းကိုယ်တော့စောစောကပြောသူရုပ်ကလည်းကြီးလာတာပဲစိတ်ကလည်းကြီးလင်းလာတာပဲကိလေသာနဲ့ပြောရင်ပင်ကိုယ်စိတ်ကအဖြူရောင်ပဲဒါကြောင့်တို့နိဝရဏတော့ဟုတ်လားလောဘနဲ့ရောရင်
ဘယ်လိုဖြစ်တယ်ဒေါသနဲ့ရောရင်ဘယ်လိုဖြစ်တယ်ဟုတ်လားဒီကုဏဋိဏမိတ်တာဥဒိစ္စကုက္ကုစတွေနဲ့ရောရင်ဝိသိကိစ္စနဲ့ရောရင်ဘယ်လိုဖြစ်တယ်ဆိုတာဒါပြင်စေကနိဗ္ဗာန်အင်္ဂုတ္တပါဠိတော်မှာငါနဲ့စိတ်နဲ့ငါနဲ့မရောဘူးစိတ်နဲ့ငါနဲ့ရောလိုက်မယ်ဆိုရင်ဂိုက်လောဘနဲ့ရောရင်ဆိုတခါတည်းကြီးဟာစိနေဆွေးပါဆေးပြဆိုးလာဆိုမျက်နှိသွားမထင်တော့ဘူးဂိုက်ဒေါသနဲ့သွားရောမယ်ဆိုရင်ရေကအခုထွက်နေတဲ့အတွက်မျက်နှိထင်ပါအောင်မလားဟေးဋိဏမိတ်တာဆိုတော့ရေပေါ်မှာမှော်အုပ်နေရင်ကိုမျက်နှိထင်ပါအောင်မလားဟေးဥဒိစ္စကုက္ကုစဆိုတဲ့စိတ်ပြန်လွင်မယ်ဆိုရေကလှုပ်ရှားနေရင်ကိုမျက်နှိထင်ရှားပါမလားအေးရေထဲမှာအနေထိုင်းနေလို့ရှိရင်မျက်နှိသွားကြည့်လို့ရှိရင်ထင်စရာရှိသေးရဲ့လားအေးအေးတာမှာကွန်းတော်ပြောဒီနိဝရဏတရား၅ပါးကလောဘတော်၎င်းဒေါသ၎င်းတော်၎င်းဋိဏမိတ်တာတော်၎င်းဥဒိစ္စကုက္ကုစတော်၎င်းဝိသိကိစ္စတော်၎င်းဒီဥစ္စာကဥစဉ်တို့တရားဓမ္မတွေဝိပဿနာမဲ့မှာအေးတကယ်ချင်းကျင်ရင်တော့ဖြင့်မရောပါဘူးမရောလားတကယ်တော့မရင်ကျက်သေးရင်တော့သူလာလိမ့်မယ်ဗျအဲဒီလာတဲ့ဥစ္စာကိုကတော့လောဘလာလဲဒါတရာကစိတ်တံဒီပဇာနာတိဒေါသလာရင်သာဒေါသစိတ်တံသာဒေါသစိတ်တံဒီပဇာနာတိဟုတ်လားမောဟလာရင်သာမောဟစိတ်တံသာမောဟစိတ်တံဒီပဇာနာတိဋိဏမိတ်တာလာလဲဒီလိုပေါ့ဝိကိတစိတ်တံဒီပဇာနာတိဆိုသလိုကိုယ်တော်ပြောလို့ရေကိုစိနေစေဝါတွေဖယ်လိုက်ရင်ရေကြီးလာမျက်နှာမထင်ဘူးလားအေးဒါပြင်လောဘလာလဲသူဖြစ်ပြရှုရင်ဒါကိလေသာကြားခိုးတာမဟုတ်ဘူးဒေါသလည်းကိုယ်တော်ရေဒီခိုးထွက်နေတာညင်အောင်လုပ်လိုက်ရင်ရေကြီးလာမျက်နှာမထင်ဘူးလားထိုနည်းတူပဲတဲ့ဒါဒေါသတိုင်းထားရင်တော့ဒါမျက်နှာမတူဒေါသကိုဖြစ်ပြရှုနိုင်ရင်တော့ဒါမျက်နှာပြန်ပြီးတော့ရေကြီးလို့ထင်တယ်လို့ပဲကိလေသာကလည်းအေးကိုယ်တော်ပုထုဇဉ်ဆိုတာကိလေသာထူပြောတာပဲနော်အေးအဲ့ဒီတော့ကိုယ်တော်ပြောလို့ကိလေသာတိုင်းထားရင်တော့ဒါမေတ္တာမှာပေါ့သို့တော့သုံးတအောင်ကျေးဇူးတော်ရှင်ဆရာတော်ဘုရားကြီးဒါလည်းအရှုခံဖြစ်ထားလိုက်ရင်ကွာတဲ့ဒါဝိပဿနာဘက်ခဉာဏ်တဏ္ဍနဲ့ဖြစ်သွားမှာပါပဲဝိပဿနာမဲ့ဉာဏ်ဟုတ်လားဝိပဿနာဘက်ခဉာဏ်တဏ္ဍနဲ့ဖြစ်ရင်သင်္ခါရုပ္ပခဉာဏ်တက်ရုံပဲသင်္ခါရုပ္ပမဲ့ဉာဏ်တက်သွားရင်ဖြင့်ဒါမဲ့ဉာဏ်ပူဉာဏ်အနိဋ္ဌကြံတော့တာဒါဖြင့်ရင်အိပတိကိုခေါ်ရအောင်တန်တိတိကိုနဲ့လိုက်အာကာလိကိုဖြစ်တယ်နောက်ဆက်ရွတ်ပါဩပနေယီကိုမလားဘူးလားအတနောစိတ်တံဥပမေတ္တဘောအရှုခံကဆွဲဆောင်တဲ့အတိုင်းရှုညာကလိုက်ပါအရှုခံကသူကပြနေတဲ့အတိုင်းကျုပ်တို့ကမလိုက်လို့ရှိရင်ဒါလမ်းပြီးဆင်းလျှောက်တာနဲ့တူတယ်အရှုခံဆွဲဆောင်တဲ့အတိုင်းရှုညာကလိုက်ရင်ဒုက္ခသစ္စာကဆွဲဆောင်နေတာနောက်ဆုံးကတော့နိရောဓသစ္စာခေါ်မှာပေါ့ဒုက္ခရဲ့အဆုံးမှာနိရောဓကရှိတာဟုတ်ဒုက္ခတအန္တံကရိတ္တိလို့ဘုရားဟောထားတာဟုတ်တယ်မဟုတ်လားဒါဖြင့်ဒုက္ခခေါ်ရကိုမက်ကလည်းလိုက်နေရင်နောက်ဆုံးနိဗ္ဗာန်ကနိရောဓကနေပြီးတော့အေးငါကြည့်နေမင်းချမ်းသာမျိုးစုံပြင်မယ်ဆိုတာမပေါ်ဘူးလားပေါ်ရဒါဖြင့်ဒုက္ခခေါ်ရကိုခင်ဗျားတို့ဝိပဿနာမဲ့နဲ့လိုက်နေပါဒုက္ခခေါ်ရကိုဘယ်မဲ့နဲ့လိုက်လဲအေးဝိပဿနာမဲ့နဲ့လိုက်ပါနိဗ္ဗာန်ကြတော့ခင်ဗျားတို့လောကုတ္တရာမဲ့ကပေါ်မှာပဲအဲ့ဒါကြောင့်ဦးဇင်းတို့တရားဓမ္မတွေအေးအတ္တနောစိတ်တံဥပမေတ္တဘောအရှုခံကဆွဲဆောင်တဲ့အတိုင်းရှုညာကလိုက်နေရင်ဖြင့်အေးဒုက္ခဆွဲဆောင်ကိုမဲ့ကပေါ်အောင်လိုက်နေတာဝိပဿနာညာဒါအတော်လေးရင့်ကျက်သွားမယ်။ဒါသင်္ခါရုပ္ပခဉာဏ်တိုင်းသွားမှာပေါ့ဗျာ။အဲ့ဒီလိုလိုက်သွားလို့ရှိရင်နောက်ဆုံးပစ္စတံဝရိဒဘောဝိညူဟိပညာရှိသူဒီပစ္စတံအတိတိဝရိဒဘောရဤခံစားဤဆိုတော့ဂိုင်းကိုလုတ်တဲ့မဲ့ကိုသာရတယ်နော်။အေးလောကုတ္တရာမဲ့ဟာကိုရပြီမဲ့ဂိုင်းတပါးသောပုဂ္ဂိုလ်ပေးလို့ရရလား။အေးဒါနကုသိုလ်ကခင်ဗျားတို့အမြတ်ပေးရင်ရ။အနှစ်မှမဟုတ်ပဲဘူးဗျ။သီလကုသိုလ်လည်းအမြတ်ပေးရင်မရဘူးလား။အနှစ်မဟုတ်ဘူးဗျ။အဲ့ဒါကြောင့်ခင်ဗျားတို့တကယ်တော့မဲ့ကုသိုလ်ကြတော့အေးကိုစမ်းမောင်ရတာကိုစမ်းမောင်ပဲရမယ်ကိုစမ်းမောင်သားမရပေးလို့မရဘူးဟုတ်တယ်မလားဥပကြီးရတာဥပကြီးပဲရမယ်ဥပကြီးသမီးတွေပေးလို့မရဘူးအေးဒါဖြင့်တကယ်တော့အဲ့ဒီကြတော့မှသမ္မတ္တနိဒာဓမ္မဆိုတဲ့အေးလောကုတ္တရာမဂ်ခင်ရှင်ပါးနဲ့နိဗ္ဗာန်ကိုမြင်မယ်လို့ဒါတိတိကျကျပြောတော့ဒါဝိပဿနာအနှစ်သာရရင်ဖြင့်အေးနောက်ဆုံးတကယ်အနှစ်ဖြစ်တဲ့နိဗ္ဗာန်နဲ့မဲ့ညာနဲ့တွေ့လိုက်ရင်ဒီနေရာသောတာပန်မတည်ဘူးလားတည်ပါဗျာဒါအဖြစ်များခင်ဗျားတို့ခန္ဓာဟောတရားနာရင်တော့ဒါနိဗ္ဗာန်ဤကံရောက်မှာပဲဗျာဟုတ်လားဦးဇင်းတို့ဟောတဲ့တရားဆရာတော်ဟောသုံးပါတဲ့တရားနာရင်တော့နာယုတ်သက်တဲ့ဆိုရင်တော့ဒါသုတိပဲရောက်မယ်ဗျာဟိုကုသကနာယုတ်သက်ဟောတာလားတဲ့ကြင့်မှုကြံမှုဟောသွားတာလားအေးကြင့်ကြံကျူးစားအားထုတ်မှလည်းဦးဇင်းတို့တရားဓမ္မတွေကိလေသာထူရင်လည်းပါမယ်ပါရင်လည်းဒါပြောင်းတဲ့အထိမရောက်ဘူးလားရောက်ဟ
ဒါဖြင့်တရားနာမှုကလည်းအရေးကြီးတယ်ဘာလို့ဆိုတော့ဩဒီတရားဟာကောနော်ခန္ဓာဉာဏ်ရောက်တကယ်တော့အလုတ်လုတ်တာဟောတဲ့တရားပဲတချို့ကနားကောင်းယုံရှိတာကိုဟိုဒါဓမ္မဒိဋ္ဌာန်နော်ပုဂ္ဂလဒိဋ္ဌာန်ပြောတာမဟုတ်တချို့နားကောင်းယုံပဲရှိတယ်အလုတ်ကမပါဘူးကိုယ်စားကတော့တကယ်တော့စဟောတယ်ကူကအလုတ်နဲ့ပတ်သက်ပြီးတော့လုတ်တတ်ကင်တတ်အောင်လုတ်တဲ့ကင်တဲ့နေရာမှာတွေ့ရမယ့်ကိစ္စတွေအခက်ခဲတွေကိုလည်းကြော်တတ်အောင်နောက်ဆုံးဒီလုပ်ငန်းပြည့်မြောက်ပြီးတော့လူရာခရီးကိုမြင်လို့ရှိရင်ဘယ်လူထိမြင်နိုင်တယ်ဆိုတာလဲတိတိကျကျတိတိကျကျပိုင်ပိုင်နိုင်နိုင်နဲ့မိုးကုတ်ဆရာတော်ဘုရားကြီးကဆုံးမထားတဲ့အတိုင်းဥစဉ်တို့တရားဓမ္မတွေကြိုးစားရင်ဖြင့်တဲ့တကယ်အနှစ်ရသွားလို့ရှိရင်ဖြင့်ကိုယ့်နောကပြောတယ်ဒီခန္ဓာဝင်ကတော့ဖြင့်ဒီတစ်ခါတော့သေမှာပေါ့ဗျာမတိတံသာရသွားရင်နောက်သေစရာရှိသေးလားမရှိပါဘူးဗျာဒီလွတ်သွားသောတပတ္တိမဲ့ရရင်မဲ့အတိတော့နှခမ်းတတ်သွားပါပြီဗျာဟုတ်လားပုထုဇဉ်အနေနဲ့ကတော့အတိနှခမ်းမှမသားပဲအကျိန်မှရေးမရပဲသောတပတ္တိမဲ့ရရင်မဲ့ကွာအလွန်သိခုနှစ်ခါပါပဲရှစ်ဘဝမကူဘူးဆိုတော့အတိကိုပိုင်းခြားသွားနိုင်ပြီဗျာဟုတ်လားဟိုတရာဂမိမဲ့အနာဂမိမဲ့ဆိုရင်တော့ပြောစရာမရှိဘူးပေါ့ဗျာအနာဂမိမဲ့ကြတော့ကာမဘုံစွန့်လို့ပြီးတော့သူသုဒ္ဓဝါဒဆိုတဲ့ဟုတ်လားအနာဂါနေသိတတ်နေတဲ့၅ဘုံအဲ့ဒီကနေယန္တာဖြစ်ပြီးပြိဋိဘံစာယုံရှိတော့တာပဲယန္တာဖြစ်ပဲဆိုတော့ခုခန္ဓာစွန့်ပြီးနောက်ခန္ဓာမရတဲ့သဘောရောက်တော့မှာပေါ့ဒါပြည့်ရင်တကယ်အနှစ်ရရင်ဖြင့်ခန္ဓာဇတ်သိမ်းဒုက္ခငြိမ့်တဲ့နိဗ္ဗာန်ကိုညာအားဖြင့်မျက်မှောက်ပြုနိုင်မှာတကယ်အနှစ်စစ်ရမှာရှင်းရလားအဲရှင်းရင်နိုင်လည်းစီပြီးတော့ကြအောင်စို့